ခဏတစ်ခါတော့ထိုးတာပဲခဏတစ်ခါ3ဆောင်ထိုးတယ်5ဆောင်ထိုးတယ်ခုကဒီဘက်ကထိုးတာ5ဆောင်နဲ့ကနေပေါက်တာအမေကမေကဒုက္ခတော့တော့မစားတော့ဘူးသားသမီးတွေနဲ့ပဲအဲဒီပတ်စံလေးပါလေးဗန်လေးအပ်ပြီးဗန်လိုလေးနဲ့စားမယ်ဒီကထိန်လဲခင်းမယ်အဲကျောင်းကိုလည်းအကုန်လုံးကအောက်ကျွေးပြားတွေပါလေရောခုမပြီးသေးတဲ့အကျောင်းကိုမေးအပြီးတက်မယ်အဲဖုန်းကြီးလည်းမေးကားလှူမယ်မေကဟုံးလို့တော့ပြောသလောက်ခံစားမှုကြီးရတော့ဘာရဲ့လို့ကိုမရှိပါဘူးမေကလှူချင်တာလေးလှူရမှပျော်တာနဲ့အဲ့သူများကိုအမခံပေးထားတဲ့အကျွေးလေးတွေကိုဆက်ပြီးစိုက်ပေးရင်လည်းအဲ့ဒါလေးလောက်ရမှာမလို့အဲ့ဒါလေးစိတ်ချမ်းသာသူတို့ကိုအိမ်လေးတွေနဲ့ကြံတဲ့စိတ်ပိုင်းဘာမှလုံးပဲကိုအိမ်မိုင်လေးတွေကိုတလုံးစီအပြေးဝအပြေးဆုံးရအောင်ဒါပါ